အလုံးမဲမင်္ဂလာညချမ်းနေပါရှင်ဖြိုးတစေ channel မှာကြိုဆိုပါရစေဒီနေ့ညတစ်ဆက်ပေးဖို့အလှဲကြလာတဲ့ဇလန်လေးကတော့ည30ကြာမကျွလို့ပဲရှိနေတဲ့ကရင်မကြီးနဲ့ဒူနာပြုတ်ဆီယာမလေးအစမ်းဆိုတဲ့စိတ်ဝင်စားဖွယ်ရာဖြစ်ရမှန်ဇလန်လေးကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဒီဇလန်လေးကိုမစတင်မီကျမတို့ရဲ့ channel လေးကိုလည်းလိုက်ရ subscribe လုပ်ပေးဖို့တောင်းဆိုချင်ပါရဲ့ရှင်သာရည်သူကိုလည်းကျေးဇူးတင်ပါတယ်ရှင်ဇလန်လေးကဒီလိုပါအစမ်းရဲ့ပထမဆုံးတာဝန်ကြရမျိုးကလေးကအေယာရီတိုင်းကအမတန်မှကြောင်ကြလာတဲ့ပင်လယ်ရွာလေးတစ်ရွာဖြစ်ပါတယ်ချောင်းတို့ချောင်းသာချောင်းလက်ချောင်းတက်လေးတွေပါမကျန်အများကြီးပက်ကွက်စီစဉ်နေတဲ့ရွာလေးရဲ့အနောက်ဖက်တဲမှာဆိုရင်တော့အဆုံးစာမရှိတဲ့ပင်လယ်ပင်ကြီးရှိနေပါတယ်ဒီရွာလေးကိုရောက်ဖို့ရန်ကုန်ကနေဖျားပုံဖျားပုံကနေပင်လယ်ထဲကိုသွားတဲ့ဆက်လေကြီးကို7နာရီကျော်စီးခဲ့ပြီးမှရောက်တာပါရွာလေးကအမတန်မှနေပြင်းစရာကောင်းလှပါတယ်အစံကဒီရွာလေးမှာပထမဆုံးတာဝန်ကျတဲ့တာဖားဆီယာမလေးတူဖြစ်ပါတယ်ပြီးတော့ဒီရွာမှာကျမ်းမာရေမှုတစ်ယောက်ပဲရှိပြီးတာဝန်ကျဆီယာဝန်တော်မှခွဲနှမရတဲ့ရွာလေးတူရပါတရွာလုံးမှာဗုဒ္ဓဘာသာဝင်နေခဲ့တာရှိပြီးအများစုကတော့ခရစ်ယာန်ဘာသာဝင်ယူသားလာတဲ့ကရင်လူမျိုးများအများစုဖြစ်ကြပါဗျ။အစမ်းကိုရွာခံကျမ်းမာရေးမှုကဆက်လေးစိတ်ကနေလာကြိုနေပါဗျ။မဆက်ဆန်းလားခင်ဗျာ။ကျွန်တော်တို့ရွာလေးမှာတာဝန်ကျတဲ့တာဖွားဆရာမလေးလာလို့ပါ။အစမ်းတယောက်လာကြိုနေတဲ့အသားညိုစိတ်စိတ်နဲ့အရက်စစ်စစ်လူကိုကြည့်လိုက်ပြီးကမှဟုတ်ပါရဲ့ရှင်။ဒါကကျမတူမလေးပါဒီဘက်ကတော့ကျမကိုကူပေးမယ်ညီမလေးပါဒီကအကူကဩကျွန်တော်ရဲ့နာမည်ကစော့ဖို့ကပါဆီယာမလေးကျမရင်မှုပါခင်ဗျာဆီယာမတို့ခရီးလမ်းသွားရဲ့လားဗျညီမဘာသာစကားနဲ့ပြောနေပေးမယ်စကားကတော်တော်ဝဲတာမို့အစမ်းကတော့နားလည်အောင်လုံနာထောင်နေရင်ကနေပြန်ပြောလိုက်ပါတယ်ဟုတ်ကဲ့အရန်မှုနေတာကျမလေးမတဲ့တော်မှမရက်နိုင်တော့ဘူးလှိုင်းမှုခဲ့တယ်ရှင်ဒီကညီမတွေရောပဲသွားစမယ်လေကျမလေးနားချင်လာပြီအစမ်းထင်တာကဒီရွာလေးကနေလဲလျှောက်ပြီးရင်တာဝန်ကျတဲ့နေရာကိုရောက်ပြီလို့ထင်လိုက်တာပါဒါပေမဲ့အထုပ်တွေကိုဆွဲပြီးရှေးကနေခက်တက်တုပ်လျှောက်သွားနေတယ်ကိုစောဖို့ကနောက်ကိုလိုက်ရင်ကနေခရီးကထက်ဆက်ရအောင်ပဲဆိုတာသိလာပါတယ်ဘန်းကိုနိုင်ဝက်လောက်လျှောက်လိုက်ပြီးကမှနောက်ထပ်မြေစိတ်တစ်ခုကိုရောက်လာပါတယ်။အဲ့ဒီမြေစိတ်ကနေလာကြတဲ့ကိုစောဖို့ကကိုတိုင်းမောင်းတဲ့ပေတောင်ကိုတနားကြီးကျော်တော့စီးပြီးကမှရွာလေးကိုရောက်လာခဲ့ပါတယ်။အစမ်းတော်ဝင်ကြတဲ့ရွာကလေးကချောင်းရည်ကြီးရဲ့ဘေးကန္နာတစ်ဖက်တစ်ချက်စီမှာလဲအိမ်လေးတွေကိုအစီရေးဆောက်ထားပါတယ်။အိမ်လေးတွေတိုင်းရဲ့ရှေ့မှာတော့ကိုပိုင်လှေစိတ်လေးတွေနဲ့ဖြစ်ပါတယ်။အိမ်မျက်နှာစာတွေကချောင်းဘက်ကိုမျက်နှာမှုထားပါတယ်။အိမ်လေးတွေရဲ့မျက်နှာစာကချောင်းကိုမျက်နှာမူထားပေမဲ့လို့အိမ်ရှိမှမြင်နေရအကျယ်ကြီးရည်နဲ့ထားထားတာမို့နေရာလွတ်တွေကရှိပြီးတချို့အိမ်လေးတွေမှာဆိုရင်တော့ပန်းလေးတွေတောင်မှဆိုက်ထားပါသေးတယ်။အစမ်းတို့ပဲ့တောင်လှေလေးကအောက်ဘက်ကအုပ်တွေစီခံထားပြီးအပေါ်ဘက်ကပြင်တော်သမိုးအိမ်နှစ်ထပ်ရှိကတရားလေးရှိမှဆိုက်လိုက်ပါတယ်။အစမ်းရဲ့ဒီခီးကိုတော့မိမိကရေးကြီးကိစ္စရှိလို့မလိုက်ခဲနိုင်တာမို့အစမ်းအမရဲ့သမီးကြီးလေးဖြစ်တဲ့တူမလေးငှို့ဝါကိုအဖော်ခေါ်လာခဲ့ပါတယ်။ပြီးတော့အိမ်ကအစမ်းရဲ့လက်ဆွဲအိမ်ကိုမင်းကလေးကိုလည်းခေါ်လာခဲ့ပါတယ်။မိမသားကြီးဆိုပေမဲ့လို့အစမ်းကတော့မကြောက်တတ်ပါဘူး။ဆီယမတို့လာကြပြီ။လာလာဆီယမ။ဆီယမအတွက်ရွာထဲမှာအိမ်ပြင်ထားပေးမယ်။ဆီယမကတည်တံ့နေစင်းနေဆိုလို့ဒီအိမ်ဆိုအဆင်ပြေလားဆီယမ။ရမိရဖတွေကိုတိတ်ကျေစုတင်ပါရရှင်။အင်္ဂါကကိုလေကျမဒီကတောင်းတဲ့ဈေးတိုင်းပေးပါမယ်။နောက်လာဆိုရင်တော့ကျမမမေကလိုက်လာမှာမို့ကျမတို့ကတီးတဲ့နေမှာဖြစ်မှာမို့လို့ပါနော်။အဲ့ဒါကိုလေကျမတောင်းပန်ပါတယ်။ကျမကဒီအိမ်ပိုင်ရှင်မဆီယာမ။အရင်နေကြည့်ပါအောင်။ဆီယာမကြိုက်မှာဒီကပေါ့စီရဲ့တဝက်ပဲပေးပါ။တကယ်တော့အလကားနေမယ်ဆိုလေရပါတယ်။ဆီယာမသာနေနိုင်မယ်ဆိုရင်ပေါ့။အိမ်ပိုင်ရှင်ရဲ့စကားဆုံးမှာတော့ဟဲ့နော်မီးရဲ့ညီကလေပြောချလိုက်တာအေးဆီယာမကဘာလို့မနေနိုင်ရမှာလဲ။ဘာရီလျှောက်ပြောနေရလဲ။
အစမ်းလေအိမ်ရှိရဲ့အပြောကြောင့်ပထမတော့ငါစိတ်ထဲမှာထင်ကနေဖြစ်သွားပေမယ့်အိမ်လေးကိုပတ်ကြည့်လိုက်တဲ့အခါမှာအတော်လေးကိုသဘောကျပြီးစိတ်ထဲမှာထင်နေတာတောင်မှမေ့သွားခဲ့ပါတယ်။ဒီအိမ်မှာပဲနေမယ်လို့လေတခါတည်းဆုံးဖြတ်လိုက်ပါတယ်။အဲ့ဒီနေ့ညနေမှာတော့ရွာကတိုင်တစ်ခွက်လာပို့တဲ့ဟင်းနဲ့ထမင်းကိုသာစားလိုက်ရပြီးသုံးယောက်သားအောက်ထပ်မှာပဲအိမ်ရဝင်လိုက်ပါတယ်။အဲစင်မီကတော့သူတို့ခေါ်ဆ iam အိမ်မို့နောက်ပွဲစင်ထားပေးတယ်ဆိုတာကြောင့်ဘာများလဲဆိုပြီးကြည့်လိုက်တော့အခန်းထဲမှာမိသည်တလုံးအကန်းထဲမှာမိလုံးတလုံးထွန်းထားနိုင်ဖို့စင်ပေးထားတာဖြစ်ပါတယ်။မိယာကလည်းအတော်လေးမိန်လို့ပါတယ်။ဘလို့ပဲဖြစ်ဖြစ်ခရီးကလည်းပြန်မလာတာကြောင့်ကောင်းချလိုက်တာနဲ့ပဲအိပ်ပျော်သွားခဲ့ပါတယ်။လောင်ကလောင်နဲ့အပေါ်တက်လေကားကလည်းတခုခုပြောကြတဲ့တန်ကြောင်သုံးယောက်လုံးပြိုင်တူနိုးသွားပါတယ်။အစမ်းကတိတ်ကြောက်တက်တဲ့အထဲမှာတော့မပါပါဘူး။ဒါကြောင့်ဓမီကိုဆဲပြီးအခန်းထဲကနေစက္ကနဲထွက်လိုက်တဲ့အခါမှာအပေါ်တက်ကိုဖြက်ခနဲတက်သွားတဲ့အရေးပုံစံမျိုးကိုတွေ့လိုက်ရပါတယ်။ဖြက်ခနဲတက်သွားတဲ့အရေးရဲ့သွားလာတဲ့ပုံကအယမ်းညင်သာလွန်လာပါတယ်။လူတယောက်ရဲ့ရိတ်ဆိုတာလေတေစာလှပါတယ်။ဒါနဲ့အစမ်းလေလက်လက်တစ်ခုကိုရှာလိုက်တော့နှုတ်ပိုင်းတစ်ခုကိုတွေ့တာနဲ့ယူပြီးတော့သုံးယောက်စလုံးတတိနဲ့အိမ်မော်ကိုတက်ခဲကြပါတယ်။အပေါ်မှာတော့ဘာမှရှိမနေခဲ့ပါဘူး။ဒီလိုနဲ့အောက်ထပ်ကိုပြန်ဆင်းတဲ့အခါမှာတော့ခုနကအပေါ်ကပြုတ်ကျလာတဲ့ဒံထွေးကန်တလုံးဖြစ်နေတာကိုဓမီးရောင်နဲ့တွေ့လိုက်ရပါတယ်။မတည်မကြာစိတ်တွေနဲ့ပဲအခန်းထဲကိုပြန်ဝင်ကအိတ်လိုက်ပါတယ်။မနက်မိုးလေးတော့အေးလေးတွေနဲ့လာရောက်နေ။မုန်ဟင်ကတဲလေးတွေအသီးအရွက်အသားငါဈေးတဲလေးတွေနဲ့ချောင်းထဲမှာစီကားနေပါတယ်။အစမ်းတယောက်ဈေးဝယ်ရင်းနဲ့ဈေးတဲတွေနဲ့စကားလက်ဆုံးပြောမိပါတယ်။ဝေးဆရာမလေးနင်ကောင်းကောင်းအဲ့လိုရရဲ့လားဒီအိမ်မှာအဲ့လိုရပါတယ်အမေကြီးရဲ့မဖြစ်လို့လေဒီအိမ်ကအဲ့လိုပြန်မေးလိုက်လို့အဖြေသေးခင်မှာပဲတခြားဈေးတဲ့တူကဟေးစကားရှိမနေနဲ့နေမြင့်တော်မယ်အဲ့လိုပြောကခေါ်သွားပါတယ်နေ့လယ်ပိုင်းမှာတော့အိမ်တွေရှင်းလင်းတာလုပ်ဖို့အတွက်ရွာတဲ့ကမိန်ကလေးအချို့လာကူကြပါတယ်ဖျားပုံမျိုးထီစီစင်းပေးပြီးအိုးခွက်ပကံတွေကိုကိုယ်ဆော့ဖို့ကကိုပဲအာနန္ဒာနဲ့ဝယ်ခိုင်းရပါတယ်။ချက်ပြုတ်ဖို့အတွက်အိုးသစေးတာဝန်ယူထားတဲ့အစမ်းတို့အိမ်ကမင်းကြီးရဲ့လက်ရာနဲ့အားလုံးစားဖို့ပြင်ဆင်လိုက်ပါတယ်။ဒီချိန်မှာပဲရာကူလောက်ပေးတဲ့ရွာတဲ့ကကလေးမလေးတွေကထမင်းစပယ်ဝိုင်းတွေကနေထမင်းမကန်လေးကိုကင်ပြီးခြံစစ်ကိုထွက်သွားပါတယ်။ပြီးတော့ခြံနောက်တနေရာမှာသူတို့စားမဲ့ပကံတွေကနေထမင်းနဲ့ဟင်းလေးကိုနည်းနည်းစီပဲဆက်ကတို့တို့ယူပြီးရောက်တယ်လို့လုပ်ပြီးခြားထားခဲ့ပြီးမှအိမ်ထဲကိုပြန်ဝင်လာပြီးထိုင်စားကြပါတယ်။ညီမတို့ခုနကဘာလုပ်တာလဲယင်။အမိုးကိုပတ်တာပါ။အဲဒီစကားတော်ကလွယ်ပြီးဘာမေးမေးအားမလဲသလိုကြည့်နေပါတယ်။အမိုးကဘာသူလဲ။နတ်လား။ဘာသူလဲ။အဲ့လိုဘလောက်မေးမေးပြန်ပြောကြတော့ပါ။ပြီးတော့သူတို့အချစ်ချင်းကရင်လိုပဲပြောကြပြီးညီမစကားကိုလေအစမ်းတို့လူညီမစကားပဲပြောတတ်တဲ့သူကမှနှခုသုံးခုပြောတာဆိုတော့အစမ်းလည်းဆက်မမေ့ဖြစ်တော့ပါအိမ်လေးကကုဆိုရင်လင်းထင်းသွားပြီမို့ရေစက်ကလေကျိုးချီလို့ရတဲ့တထားလေးပေါ်ကနေချောင်းရည်ကိုငုံကြည့်လိုက်တဲ့အခါမှာတော့ငဖောင်ရုံငါးလေးတွေကအုပ်စုလိုက်ခြေထဲမှာကူးခတ်နေတာကိုလည်းတွေ့ရသလိုငပြင်းမာလေးတွေကလည်းကုန်းမကိုတက်လာရေထဲကိုဆင်းနိုင်နေအတော်ကိုကြည်နူးဖို့ကောင်းပါတယ်။ဒီမြင်ကွင်းတွေကိုကြည့်နေရင်လည်းမျက်လုံးထောင်ဆုံးကလည်းအင်ဂျင်ရဲ့ဗော်ဒဲပြတင်းပေါက်ကအရာတစ်ခုကိုမြင်လိုက်ရပါတယ်။ဟင်အဖွားတယောက်ပါလား။ပြတင်းပေါက်ကနေအစမ်းကိုကြည့်နေပုံရတဲ့အဖွားဟိုတယောက်ကိုနှမ်းပြီးတော့မြင်လိုက်ရပါတယ်။ချက်ချင်းဆိုသလိုပဲအိမ်ထဲကိုပြေးဝင်ပြီးအဘော်တက်ကိုဘသူတက်တော်လာတယ်နီနီ။ဘသူမှမတက်ဘူးမမ။ဒီမှာကျမတို့လေးယောက်ထိုင်ပြီးစကားပြောနေတာလေအပေါ်တက်မှာငါအဖွားတယောက်ကိုမြင်လိုက်တယ်မပြောစစုံနဲ့လေကားကနေအပေါ်တက်ကိုတက်ကြည့်တော့ဘယ်သူမှရှိမနေခဲ့ပါဘူးဟင်အမိုးများလားညီမလေးဘယ်သူလို့ပြောလိုက်တာလဲဩဘာမှမဟုတ်ပါဘူးဆီယမရှင်အဆန်လေတော်တော်လေးစိတ်ကုံသွားပါတယ်ကိုစဖို့ကလာမှသာမေးရမယ်လို့ထိထားလိုက်ပါတယ်ဒီကလေးတွေကမေးလိုက်လဲမဖြေချင်းဘာဖြစ်လို့ဖြစ်နေမှန်းမသိတာကြောင့်မမေ့တော့ပဲအ
ိုင်ငါပေးလာတဲ့ဖျားကိုလေဧကန်းထဲကဖီရိုကြီးပေါ်မှာခနာထားကပူဇော်ထားလိုက်ပါတယ်။အိမ်မှာလည်းတာဖွာစေးကန်းငယ်လေးပုံစံမျိုးဖြစ်အောင်ဆောက်ထားလိုက်ပြီးစေးဗီဒိုတွေကိုလည်းအသင့်ပြင်ထားလိုက်ပါတယ်။မနေ့ဖြန်ကစပြီးအစံကစေးရုံမှာတာဝန်ထမ်းဆောင်ရမှာပါ။စေးရုံက200ကျော်မှရှိပြီးလူနာကတော့တဦးမှရှိနေတာကြောင့်ရွာထဲကပဲအစံကိုအိမ်မှာသာနေဖို့နဲ့လူနာရှိမှစေးရုံဘက်ကိုတက်ဖို့နားလည်မှုနဲ့လာပြောထားပါတယ်။အစံကိုရွာကလူတွေကအေလော်တာတင်ပေးကြပါတယ်။မမေမလာခင်ချိန်ထိတော့အစံတို့၃ယောက်ကဒီလိုပဲတီးခတ်နေကြပြီးမမေလာရင်တော့အိမ်တက်မင်္ဂလာလေးလုပ်ပြီးဖုန်ကြီးစွန်ကတ်မယ်လို့ရည်ရွယ်ထားပါတယ်။အိမ်ကြီးစီကိုရောက်ပြီးဒုတိယနေ့မှလည်းအစံတို့ရှင်းရလင်းရပင်ပန်းတာမို့စစအိယာဝင်လိုက်ကြပါတယ်။အော်ပြောဖို့မင်းနေခဲ့တာ။အင်ကြီးရဲ့အေကံမှာရှင်းနိုင်ကြီးရှိပါတယ်။ပြင်ထားပေးလို့အချိန်မှန်ပေမဲ့နိုင်တန်တင်းဆိုတာကိုနိုင်လိုက်မကြားရပေမဲ့လို့ထူးထူးဆဆန်းညာ12နိုင်တိုင်းမှာတော့12ချက်ကြားရပါတယ်။အစမ်းတို့လည်းနည်းနည်းချာချာအိပ်ပျော်နေတော့မှာပဲ။ဒီလေဒီလေထားပါအောင်။ဘာတန်ကြလဲနားထောင်ကြည့်ပါအောင်။အဖာဝတယောက်ကအင်္ဂလိပ်တန်ပြပီနဲ့တချင်းစုံနေတဲ့အတန်ကိုကြားလိုက်ရပါတယ်။အေးငို့ဟာဒီလေးလည်းကြားတယ်။နားထောင်လို့ကောက်လိုက်တာဟဲ။ဒါအဖာတယောက်ကကိုုံငုံပြီးတော့စုံနေတဲ့အတန်မျိုးတော်တော်နားထောင်လို့ကောက်နေ။ဟာဒီလေးအချိန်ကိုလည်းကြည့်အောင်လေ။နားထောင်ကောင်းတယ်လုံးမနေနဲ့။တချင်းတန်ကအပေါ်တက်ကကြားနေရတာ။ဒီအိမ်မှာသမီးတို့ပြင်ဘယ်သူရှိလို့လဲ။ကြောက်တယ်ပွားပွားလာရင်မမေးပါလားမရန်ကုန်ကိုပဲပြန်လိုက်သွားတော့မယ်သမီးကလည်းအေးဒီမှာတခုခုရှိတာဒီလေးလည်းရိပ်မိပါတယ်အေးသူ့ဘာသာသူနေတာပါဒီလေးတို့ကိုလည်းဒုက္ခပေးတာမှမဟုတ်တာပဲပြီးတော့ဒီလေးလည်းပထန်းစီချပြီးတော့အိတ်တာပါသမီးလည်းဖျားတရားလုံးမနေ့ဖြန်မှဒီလေးစုံစမ်းမအောင်ပဲအေးတချင်းတန်ဆွေမိမိက10မိနစ်လောက်မှတဖြည်းဖြည်းတိုးသွားပြီးအဖြက်ဖြက်နဲ့အိမ်မော်တက်ကနေအဲဆောင်နေတဲ့ကိုပဲကြလို့တိတ်ဆိတ်သွားပါတယ်။ဒီလိုနဲ့ပြန်ရင်လိုက်ကြပြီးမနေ့ပြန်ဆေးရုံသွားရင်လေကိုဖိုးခွားကိုမေးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဆေးရုံကိုသွားတဲ့လမ်းမှာကိုစောဖိုးခွားကိုအစမ်းကမေးလိုက်ပါတယ်။ဒီရင်ကအမှုကဘာယောဂနဲ့ဆုံးတာလဲ။ဟင်။ဆရာမလေးကရောက်လာလည်းမကြသေးပဲနဲ့အမိုးကိုသိတယ်လား။ဘသူပြပြတာလဲ။မဟုတ်ပါဘူးရှင်။ကျမကတွေ့တွေ့နေရလို့ပါအမိုးကဝမ်းဆက်တဲ့လေးဆရာမလေးရဲ့အင်္ဂလိပ်ခေတုံးကလေးကအစိုးရလက်မှတ်ရထားတဲ့တာဖွားဆရာမကြီးပေါ့ရင်းဒါဆိုအတော်ကိုကြာနေပြီပေါ့ကျမကအမိုးဆိုတာဒီအိမ်ပိုင်ရှင်ရဲ့အမေအဲ့လိုပဲထင်တာမဟုတ်ဘူးဒီအိမ်ပိုင်ရှင်အဆက်ဆက်ရဲ့ဖားရည်ကြီးလောက်တော့ဖြစ်မှာပေါ့ဆရာမအမိုးကတိတ်ပြီးတော့တော်တာစေတနာလေးတအားကောင်းတာတဲ့ကျွန်တော်အဖာပြန်ပြောပြတာကတော့အမိုးကကွန်လေတအားကြိုက်တာတဲ့အသက်ကြီးလာတဲ့အခါမှာအဲဆိုင်မှာဖြစ်တငယ်ပြန်လာတော့မှသူများပေါ်ကြွေးကျင်ပေးခြင်းနဲ့စိတ်ကတအားရှိလာတဲ့ဆရာမရဲ့ဟုတ်ကဲ့ကျမစိတ်ဝင်စားလို့ဆက်ပြောပြပါအောင်ကိုဖုခွာရဲ့ကျွန်တော်တို့တွေအားလုံးကတော့အမိုးကွယ်လုံးသားပဲမယ်လက်ဖြစ်နေပြီးတော့ဆောက်ရှောက်နေတယ်လို့ခံယူထားတယ်တခါတလေအမိုးကသူ့အကြောင်းကိုပြောရင်ဘိုင်းနာအောင်လို့ပြူစားတတယ်မကြိုက်ဘူးလို့လည်းအယူရှိတယ်သူ့ချန်နယ်မှာသူ့အိမ်သားမဟုတ်ဖ ೇನೆ အပြင်ကလူတွေအစားစားလာစားရင်လေသူ့ကိုပါသားရတယ်မဟုတ်ရင်နာဖြားတတ်တယ်ဆရာမကလေးမမွေးနိုင်ဖြစ်နေရင်လေအမိုးလာမွေးပေးပါလို့အော်ပြီးပြောရင်ကြောင်းချူချူနဲ့မွေးတတ်တယ်လို့ယုံကြည်ထားကြတာပါဆရာမဒီအိမ်မှာနေနိုင်တာတာဖွားဆရာမလေးဖြစ်နေလို့ပါအခြားလူတွေငှားတဲ့သူတွေကိုညဘက်ကျရင်ထွေးကန်နဲ့ကင်ပေါက်တာမျိုးတွေလုတ်ခဲ့တာဒါပေမဲ့ဆရာမလေးတို့ရောက်မှအမိုးကပျော်နေတဲ့ပုံပဲ။တချင်းတန်ကြရတာနှစ်ရက်ရှိနေပြီလို့ဆရာမတို့အိန္ဒိနာချင်းတွေကပြောတာကိုကြားရတယ်။ကိုဖိုးခွားပြောတာကိုနားထောင်နေရင်းနေပဲအစမ်းရဲ့စိတ်ထဲမှာကြောက်လဲကြောက်အမိုးကိုလည်းချစ်လဲချစ်တယ်လို့ခံစားလိုက်ရပါတယ်။အမိုးပဲဘာသာပဲယူယူမြင့်တာစိတ်နဲ့မြင့်တာပို့ပေးမယ်လို့စိတ်ထဲမှာထားလိုက်ပါတယ်။ဆေးုံရောက်ပြီးတော့ခနာကြမှာပဲ။ဆဖို့ကဆရာမလေးရောက်ဝေးဆရာမလေးအိမ်ကိုအမြက်ပြက်မနေ့အိမ်ကနေကလေးတွေကငိုနေပြီရှင်ဘာဖြစ်လို့လဲဘာဖြစ်လို့လဲယင်ကျမစိတ်ပြုတ်လိုက်တာကိုစိုးဖောက်ကရယ်ကျမကိုပြန်ပြီးတော့လိုက်ပို့ပေးပါအောင်
င်းစစ်တရာကိုပိန်းတော်ကလိုက်တယ်ဆိုတာနဲ့အိမ်ထဲကနေငူဟာကငူပြီးတော့ပြေးထွက်လာပါတယ်။ဒီလေးရေဒီလေးဒီအိမ်မှာအဖိုက်တင်းရှိတယ်ဒီလေးရေ။သမီးတို့ထွေးခံနေပောက်တယ်ပြီးတော့ကြက်ကြီးကလည်းထထုံနေဒီလေးရေ။အေးပါသမီးရေတိတ်ပါတိတ်ပါဒီလေးအခုပြန်လာပြီလေ။ထွေးခံနေကဘလို့ပောက်တာတော့ကြက်ကတော့သမီးရေတုံးမပေါ့။ဒါကြောက်စရာလား။ဒါလလားအိမ်ထဲဝင်ကြမယ်။ပြီးတော့မှဒီလေးကြည့်ပေးမယ်ဟုတ်ပြီလားဟာဒီလေးအင်းစက်ဘုတ်ဝင်ထားတဲ့ချက်ကထထုံတာပါဆိုမှအမလီဖေယားဖေယားဘာတို့မှာတို့မနေ့ကဒီလေးသွားတော့ဘာတွေလုပ်ခဲ့လဲအစမ်းမနေ့ကဆေးရုံကိုစောစောသွားပြီးခမင်းစားချိန်မှာပြန်လာမယ်လို့မှာခဲ့လို့နင်းနီနဲ့ငို့ဝါကရွာစည်းတန်းကိုသွားခဲ့ချောင်းပြီးတော့ရွာထဲမှာဖုံးဆိုင်တွေ့တဲ့ဒီအိမ်ကိုဖုံးဆက်ကြချောင်းအိမ်ကမတန်ဘူးလို့ထင်တဲ့အတွက်သူ့မေအစမ်းမမကိုပြပြခဲ့ရမှာတော့မမကြီးကအစမ်းမပါလာတဲ့ရေမဲတွေနဲ့အိမ်တွေကိုဖျက်လိုက်လို့ပြောတယ်လို့သိရပါတယ်။ဒါနဲ့ပဲစက်တကောင်နဲ့ပူစည်းဝဲပြီးပြန်လာကြကြောင်းပြီးတော့နောက်ဖေးမှာဟင်းချက်ဆရာတွေကိုထားခဲ့ပြီးအိမ်လုံးကိုတစ်ပြက်စီလဲအပေါ်ဒက်ကိုပါတက်ပြီးတန်စီရေးလောက်ကြတယ်လို့ပြောပါတယ်။နောက်တော့မှငူဝါကအပေါ်ဒက်ကစားပြီးရေမန်းကိုရေပုံးတဲ့ထဲကခန်းသင်းတဲ့နေရာတွေကိုဖျက်ပြီးခြေသင်းတဲ့နေရာတွေကိုဆေးချတယ်လို့လည်းပြောပါတယ်။ဒီလေးရဲ့အဲ့လိုနဲ့ရေမဲနဲ့လည်းဖြန့်ပြီးရောသမီးတို့ကိုတယောက်ယောက်ကကြည့်နေသလိုကိုဖြစ်လာတာဘာလို့အပေါ်တက်ကိုတက်ပြီးတော့လောက်ရတာလဲအေးကိုရီနေတဲ့အောက်ထပ်မှာပဲလောက်ပါတော့လားဟာဒီလေးရလေတရေချောက်ပါလေဆိုမှချောက်တဲ့နေရာကိုဖြန့်ရမှာပေါ့အေးအဲ့ရနဲ့ပဲဘယ်လိုဆက်ဖြစ်ကြရလဲအဲ့ဒီချိန်မှာပဲသမီးတို့ကိုအောက်ထပ်ကိုမစင်ရသေးခင်မှာပြတင်းပေါက်နာလောက်ကနေအခောက်တန်ကိုကြားလိုက်ရတယ်။စိတ်ထဲကလန်းသွားပြီမယ်လေ။မနက်ခင်းကြီးဆိုတော့တိတ်မကြောက်တော့ပဲ။နှစ်ယောက်သာဟဲ့မကြောက်တတ်ဘူးနော်။ဘာလို့တက်ခောက်တာလဲ။ဘာမချောင်းနဲ့သွား။ကိုးနေရကိုပြန်လို့ပြောလိုက်တာနဲ့။ဝီခနဲ့ဆိုပြီးဒန်ထွေးကန်ကြီးကလွင့်လာပြီးတော့ငွားရဲ့ခေါင်းကိုမှန်တာ။အစိမ့်နဲ့ပြစ်လိုက်တာရဲ့။ထွေးကန်ကြီးကအောက်ထက်ကိုတုံတုံနဲ့ကြာသွားတော့လက်မီတော့ပြင်းစင်းကြတာ။အပေါ်ထက်ကပြင်းပေါက်ကြီးကထိုင်းဆိုပြီးပိတ်သွားပြီးအိမ်လုံးတသိမ့်တုံနေပါရောလားဒါနဲ့အောက်ထပ်ကိုပြင်ဆင်ပြီးနှစ်ယောက်သာကြောက်လို့ဘာလို့ရမယ်မသိဖြစ်နေတုံးပါပဲညီညီကနောက်ဖေးကဈေးဝယ်လာတယ်အသားငါးတွေကိုအုပ်ဆိုင်ခဲ့ပြီးအပြင်မှာဒီလေးမလာခင်ထိထွက်ထိုင်နေမယ်ဆိုပြီးပြောလို့နှစ်ယောက်ပို့ပြီးတော့သွားတဲ့အခါမှာလေအိတ်သေးကကြက်တီကခေါင်းကဆက်ကနေထောင်လာပြီးတော့အိုအီအိုးဆိုပြီးအကြေကြီးထထုံတော့တာပဲအဲ့လိုတွေကြောင့်သမီးတို့နှစ်ယောက်လေကျူပါလို့អော်ပြီးတော့ငိုကြတော့တယ်။သူတို့អော်တန်ချောင်းတခြားအိမ်တွေကပြေးလာပြီးအပေါ်ဖြစ်နေပေးကြတယ်လို့လည်းပြောပါတယ်။ဒါနဲ့အစလည်းအဲ့ဒီချက်သေးကိုချောင်းထဲကိုလွှတ်ပြလိုက်ပါတယ်။ပြီးတော့အရေးဆုံးပြီးအိမ်မော်ကိုတက်သွားပါတယ်။အစံနောက်ကအဖော်ပြဘယ်သူမှလိုက်မလာခဲ့ပါဘူး။အစံလည်းကြောက်နေအပေါ်ထဲနာကပြတင်းပါကိုရောက်တဲ့အခါမှာဟင်းဆိုပြီးတပင်းစီကြီးခြားတန်ကိုကြားလိုက်ရပါတယ်။အမိုးလားအမောတမီးရဒီအိမ်မှာခဏလာငါနေရဲ့သားဖွားဆရာမပါတမီးရဲ့ဒူမနဲ့ညီမလေးကအလိမ်မောမလိမ်မာနဲ့မို့သူတို့မသိလို့လုံးမိတာပါသူတို့ကိုစားတမီးရတောင်းမှမာတယ်ခလေးတွေကမကြုံမှုကြတော့မသိကြပါဘူးနောက်ဆိုတမီးတို့အမိုးရဲ့အိမ်ပေါ်တက်ကိုတန်စီရေးလောက်တာကလွယ်လို့မတက်တော့ပါဘူးတမီးဖျားရှိကိုရင်လဲအမိုးကိုမြစ်တာပို့ပါမယ်အခုတော့ကျင်းတတ်ပေးပါအမိုးရဲ့တမီးကိုယ်တိုင်ကကလေးပဲရှိသေးတော့အမိုးကပဲသားဖွားပညာတွေကိုသင်ကြားပေးပါကြီးရှုဆောင်ရှောက်ပေးပါနော်အမိုးအတွက်လက်ဖက်နဲ့ကိုင်းရလေးလည်းလာပြီးတော့တင်ပေးထားပါမယ်အဲ့လိုပြောပြီးတာနဲ့စိတ်ထဲမှာရှင်းလင်းပြီးနေလို့ကောင်းသားတာမို့စိတ်ထဲမှာလည်းအမိုးအမျက်ပြေးသွားပြီလို့သိလိုက်ရပါတယ်ပြီးတော့အောက်ကိုဆင်းလာတော့လူတွေအားလုံးကအဆန်ကိုပဲပြုံးပြီးတော့ကြည်နေကြပါတယ်ဒါနဲ့ကိုင်းရကွန်သည်လက်ဖက်တွေဝေခိုင်းလိုက်ပြီးအမြန်ပြင်းကအိမ်မော်တက်ကိုခုံတလုံးနဲ့ထားလိုက်ရပါတယ်။ဥဝါနဲ့နင်းနီကိုလည်းတေချာအတန်ထွက်တောင်းပန်ခံလိုက်ပါတယ်။ညီမအယူရအဲ့လိုမလုပ်ကောင်းဘူးဆိုတာသိပေမဲ့လက်ရှိချိန်မှာတော့ဒီလိုလုံယောင်ကလွဲပြီးနီလမရှိခဲ့တာကြောင့်ပါ။ဟုတ်ကြည့်ပေမဲ့ဆိုရင်တော့မှနှစ်ရွာစုံကိုသွားပြီးတော့ပြင်ရမှာဖြစ်လို့မမေတို့လာမှသာတေချာတိုင်မီမီအခုတော့ဒီလိုအဆင်ပြေအောင်လေးသာလှုပ်ထားလိုက်ရပါတယ်။ဒီလိုနဲ့ညာဘက်တွေမှာတော့အပေါ်ဒက်ကတစ်ချက်တစ်ချက်ချောင်းဟက်တန်ထ
Chuyên ngành suy tàn, làm phía trên sáu tàn người ta chạy ra bì. Áo trắc của rô xin là lễ sâu ra, mẹ xì đô báo. Ở xa anh mà phương thả đẹp xì gàng của lê, dù đề gà đọc rô mẹ mẹ là chạy bì. Mùi phá bước bài ạ đề lưu nà rì lê là chạy bà đấy. Ở xa ngà lê mô lê nhẹ phía xì khô bì. Mà mô đọc của nè lập bà gồm biên bê thả bì ra nè. Xe yông gồ tòa thịa xì ra tòa bì. Mẹ xì nhìn anh mà bè, ý ý xa xa nì bà đấy. Tình ảnh ngon rỉ nì lù, đồ chô nì rì mà sâu yên ồ. Nhá nè bài rì mà, ở mô yếc yên lì tì chinh tàng gù, chà yà bà rì. Tà lì rì gà lì, chào yông mì nì đò bè. Đà khà chà nè mà bò lông bì đàn sâu yên ồ. Ở mô chì lọc đè bì nì mà bà gù lèm bì, xà gà rì bèo tàn nì bà bì. Ở mô chì thà, yào rì nì gà đà bì mà sâu lù, tà mì lò gà rà chì thà nò. Nì đè lù gù, ở mô à sâu mà lại. Anh lò bèo bì khăn à chà rò ngô hà đi ồ. Em lê chắc bà bì, em mùi ế. Tâm ý à xa rà bà. Rò bà rò, ấy lù sù bì. Chà nè mà bà bì nì rà chà. À xa ngà bà phê lù mẹ lê lù, bì lại bà rì. Tâm ý à nào bì rò, nì gù nhìn lại đó. Ê rà bè gà tì yì gù nì nè bì nì lè mì tì bà bù. Ngà chà bè xa phía nì à bè. Nào mà tâm ý à mô gù tì yà tò rà. À gù tâm ý mì chào rà bù tì là. À xa yà xì tè mà lê. Dì rò bà lù gà tà rì nè. Lỡ sẽ xin bình đi này nào gồm chí nè nì à bì mê. Đà hà, à chá tí thá lô gào nè yàm hông mè, tì ghê bà rì. À mô gồ đà kè chí lô đà kè khí nhì, chú lô ảnh lô lô bì yàm à bà. Đà mà nì lè mè mè lô lê, à sáng ngà mè yù thà bà rì. À gù rò bà mà lô lô mè rè chí nè mô, mê xè rì phía tà nè bì. Thì kè nà lè đà chè nè tù xì rè khà mà, à mô gồ gào yàm mô yà gồ yàm phô, à sáng ngà gù nì bì mè lô xin ra thà bà rì. Đi lưu nè ảnh lì mà, ả mô nè gô nhà kè mì mấy xì phuê lì à. Đi nè mà rò, ả mô gà gù nhì bì à rè nè gô, chào là khê bà rè. Ê đi nè gà, mô rè tây yà nè rè chê mà. Nhà chì mê chì, ảnh gáo nè rè chê mà bè. Xe mà, xe mà, thà bà ồn. Xe mà, chân nà mì mà, hãy tây nà nè rè, khăn nà lại khê bà. Ả xa mẹ phía đà gà gô bò bì, nô tàn chào. Lưu lê tham lô lâu nì yà gà nì. Thế nào bì ngà nì lưu đìa gô miên lai yà bà rì. Ê lưu gà bà tù lê. Bì mà lê ê ngà nì yà gà lê ê nì bà rì. Bì ngà nì đà gà thù lê tè ngà lê. Bò bì rò bì thèn là bà rì. Bì gà ê nì đè tù lê gà trò trò mìa mì lâu bè xì nì đà chà. Đà sô thế nào bì ngà mô mìa là. Chì nì yì gà nì. À phá hù đìa yè bò xè gà. Bò bì rò bì phiên là bà rì. Thế mà sà đông lê gô thông nà bì. Tên là khá rì lè phùy nè yàng linh thà bà rì. Chà chà nàng bà lì mù, bì lông ở yàng nè phá gù mì yà bà rì. Tù gà lè nhốt sáng gù bà sà mà thà bì, rì nè bù mà thà bù mù yà nè lâu bìa bà rì. Gù gà lì, lù nà là nô rà mù mà thà lù mà phì tè chàng bìa đò. À mù gà, lù ngà bà lù nè mà thà nè sù rì, mù yà nè lâu bìa bà rì. Bì đò à mù gà, khá mì ngù bìa thà tòa bà rì. À sáng yên xây thầy gù xin nàm mì rà gà rò. À mô gù rà ngà lè tà phá xìa mà mù. Xìa mà bè mù lạ khó rà mẹ yên nò tò khai mà bè. À gù gà lù xô mẹ lá sù bì. À tà lè nhẹn bì rò à chê nè sáu tì yên nè. Khá lè rì gù lè nô thà lại bà rè. Ê rì chê mà bè. À bò rè bì đèn bà gà bò nè chà yà bì. À bò gà nè. Chà nè gà nô nè đè lù gù. Gà yên lò bò nè thèn chà lại yà bà rè. Mô tà lì tà rì chà rè mà. À bò nè áo bèn lè bèo nè chà bì rà nè. À bò rà gà nè thuy gà nè bào tàng gò chà lạ yà bì. Nà yì chì gà lè thà mì. À gà lù rì lè lè mì rò bì tàng. Bì xì rì nè bào tàng rì chà sù nè tàng chà yà bì. Lù rì ngà thà bì rè bè rào tàng gò lè chà lạ yà bà rè. Tà mèn thà sù nè lò nè tàng rì chà. Bì nà yì ngà lù rì lè lạ mì chà bà rè. Ê rì rò mà à xà nù lè. Tà gà gò phùn bì lạy bà rè. Dì rò mà. Chà nè mà rà rà lè gò đuì lạy bà rè. Đi lưu rì gà tà khô lạ đà mẹ rì lạ mà tì bè mè. Bè rì nè mà, lưu gà nè mà phía đà rò tì chà nì bà rì. À xà nà sò yì nò, lưu nà thè mì, chà xin thà phùn bè mà phía bà rì. Đi rò mà à mô gò lạ ô chì bì, bà rò chì nè xì gà à chì xè bào tà bì. Đà kè lè tà bì rò, xì thè gà nè mè mì gà rò khè bà rì. Lưu rì lè à chì xè ảo nè chà bà rì. Chà nè mà rò à bò đà gà nè phía bào tè. À mô là xoay đò thuyết gàng gồm nhìn lại đò. Lưu rì gà dì chà bà tì đè. Áo bái mà đò mùi đứng nà rì lạ đè khà mà. À sáng khô à mô gà ám nhá chì huyền gù nhì lạ rì lè. Chì ghê bà rì.
အစလည်းအဲ့ဒီရွာလေးမှာနေလာတာတလာခွဲကြောင်လောက်ကြတဲ့ခါမှာတော့ရန်ကုန်ကအမေနဲ့အမနဲ့လိုက်လာကြပါတယ်ဒီတော့မှနေရွာစောကဖုန်းကြီးကြောင့်ကိုဆက်လီနဲ့သွားကြပြီးအကျိုးကြောင့်ရှောက်ထားလိုက်ပါတယ်အိန္ဒိယမင်္ဂလာနဲ့အမိုးတို့အကျွတ်လုပ်ပွဲကိုလုပ်ဖို့အစီအစဉ်တွေဆွဲကြပါတယ်အမိုးတို့ဘာသာနဲ့လည်းအိမ်မှာဆူတောင်းပွဲလုပ်ဖို့အစီအစဉ်လိုက်ပါတယ်ဒီတင်တရားရှိတာတွေကိုအစီအစဉ်ပြတာနဲ့အမိုးကိုတက်ပြီးတော့ပြောပြလိုက်ပါတယ်အမိုးသမီးကိုအမိုးသမီးအမိုးကိုကျေးဇူးဆက်ချင်ပါတယ်အမိုးအတွက်ဆူတောင်းပွဲကိုညကျရင်တင်းအုပ်ဆရာတွေနဲ့ပြင်ပြီးတော့လုပ်ပေးပါမယ်အမိုးကကောင်းကြည့်ပေးပါနော်အနေဖြင့်ကြာရင်တော့သမီးတို့ဘာသာနဲ့ဆရာတော်တွေကိုအမိုးအတွက်ရည်စူးပြီးလုပ်ပေးအောင်ပါအဲ့ဒီခါမှလည်းအမိုးလုပ်ပေးရမှာကကောင်းကြည့်ပေးဖို့တနည်းအားဖြင့်သားတို့ခေါ်ပေးဖို့ပါနော်အမိုးသမီးရဲ့လူကိုလက်ခံယူပါအဲ့ဒီလိုပြောလိုက်တာနဲ့အပေါ်တက်တစ်ခုလုံးလည်းတနခါနဲ့တွေကလိုင်လိုင်းကျိုင်းသွားပါတယ်ဒါဆိုအမိုးလက်ခံပြီးလို့ယူဆလိုက်ပြီးအပေါ်တက်ကိုတန်ခါတော်တွေကိုတရားပေးစွန့်ကပ်နိုင်ဖို့စီစဉ်လိုက်ပြီးညပိုင်းမှာတော့အမိုးအတွက်စူတောင်းပွဲလေးလုပ်ဖို့စီစဉ်လိုက်ပါတယ်ညပိုင်းကိုကြာတန်ချက်နဲ့အခင်ပြီးမနက်ပိုင်းကိုတော့ဖုန်ကြီးစွန့်ကပ်လိုက်ပါတယ်ပြီးတော့အမြတမ်းပေးဝေလိုက်တဲ့အခါမှာအနောက်ခါပန်းတဲ့တွေကလှလှန်ကြီးရလာပါတယ်။ဆရာတော်ဖျားကြီးကပြုံးပြီးကောင်းတဲ့နေရာကိုသွားဖို့တေချာနေပါပြီလို့မိန်းတဲ့အတွက်အဆန်းလေးပြောရပါတယ်။အဲ့ဒီညအဆန်းအိတ်တော်အိမ်မက်ထဲမှာအမိုးကအဆန်းရဲ့လက်ကိုဆွဲပြီးအိမ်စစ်ထီခေါ်လာပါတယ်။အဆန်းကိုအိမ်စစ်ခြံနောက်တနေရာကိုလက်ညှိုးထိုးပြပါတယ်။ပြီးတော့တူခိုင်းတဲ့ပုံလေးကိုလည်းလှုပ်ပြပါတယ်။ပြီးရနဲ့လှစိတ်မှာကထားတဲ့လေလေးပေါ်ကိုတက်ပြီးခမောင်လေးကိုဆောင်းကောင်းသူဆိုနေကြသရှင်ကိုဆိုပြီးအဖြည်းဖြည်းချင်းလော်ခတ်သွားပါတယ်အဆက်လည်းမျက်ရည်တွေနဲ့နိုးလာတော့နည်းနည်း6နာရီလောက်ရှိနေပါပြီဒါနဲ့ပဲအမိုးပြတဲ့နေရာကိုတွေးကြည့်လိုက်တော့ကျဲကွန်းအလေးတစ်လုံးကိုတွေးလိုက်ရပါတယ်ရင်းကြီးတွေတက်နေပေမဲ့ဖွင့်ကြည့်လိုက်တဲ့အခါမှာဆဲကျိုးလက်ကောင်လက်စွပ်နှကတ်တို့ကိုလက်ကင်ဖွားနဲ့ထုတ်ထားတာကိုတွေးလိုက်ရပါတယ်အလုံးငါကြက်သားလောက်ရှိတာမို့အိမ်စင်ကိုခေါ်ပြီးပြတဲ့ခါမှာတော့သူတို့ကလည်းလုံးဝလက်မခံခဲ့ပါဘူးအဆက်နဲ့ထိုင်လို့ရတာမို့အဆက်မဲ့ယူသင့်ပါတယ်လို့ဆိုပြီးပြောပါတယ်ဒီဖြစ်ပျက်တွေကတော့နှစ်ပေါင်း30ကျော်လောက်ကြာနေပါပြီဒါပေမဲ့အဆက်ကတော့အခုထိပြန်တွေးမိလိုက်တိုင်းမနေ့တနေ့ကလိုပဲခံစားနေရတုံးပါပဲဟုတ်ကဲ့ပါရှင်ဇလန်းလေးကတော့ဒီနေရာနေမဲ့ဤဆုံးလို့သွားပါပြီ။ဇလန်းလေးကိုတင်ဆက်ပေးတဲ့သူကတော့ကျမဖြိုးပဲဖြစ်ပါတယ်။အားဆက်ပေးသူအလုံးလေးကိုစိတ်နှပြကျမ်းမာကြပါစေ။